Minglaba Brita Ji. Pony Dreamaro, Sampu Tento, Saya, Sora Consane Hobame. Sampu Tente Saya, Sampu Tente Bogo, Santa Tite Bogobo. Pelo Bogum Yoga Goto, Sanamuna Tatene, Bogum Yuchina Glaze, Romia Swapiaga, Obiataka. Rilu Bogum Yuti. Pisi, Lalaba, Miabu Otwa.မလုပ်တာဖူးတဲ့မလုပ်ဖူးပေါ့ပြီးတော့သုံးပါးစကားတွေဆိုရင်လည်းပဲသူကပေါ့ပေါ့ရော့ရော့နားမထောင်တတ်ဖူးတဲ့လေးလေးစားစားနားထောင်တတ်တဲ့အဲပြောရမယ်ဆိုရင်တော့ဘုဒ္ဓတာဖြစ်စေသောစကားနောက်တပါးသူကစကားပြောတဲ့အခါအဲ့ဒါကိုသူကပေါ့ပေါ့တန်တန်နားမထောင်ဘူးလေးလေးနက်နက်နားထောင်တတ်တဲ့အချင်းရှိတဲ့သူမျိုး ပြီးတော့ဒုက္ခတိုင်းကလည်းပဲကာမစ္ဆန္ဒစတဲ့နေဝရဏတရားတွေကိုကုသိုလ်ကိုအပိတ်အပင်အတားအဆီးဖြစ်စေတဲ့တရားတွေကိုပယ်နိုင်ဖို့အမြဲစူးစမ်းနေတတ်တယ်အဲ့တော့သူတန်တန်မှာကာမစ္ဆန္ဒမရှိအောင်နောက်သူတစ်ပါးကိုဖြစ်စည်းလို့တဲ့ပြာပါဒမရှိအောင်ပြီးရင်ထိုင်မှိုင်းပြင်းရင်ခြင်းမရှိအောင်ပြီးရင်စိတ်ပြန့်ပူလောင်တာမျိုးတွေမရှိအောင်နေတတ်တဲ့သူကြိုးလဲကြိုးစားနေတဲ့သူပြီးရင်ယုံမှ
တယ်ကြိုးစားနေတဲ့သူမျိုးဖြစ်နေတတ်တယ်နောက်တစ်ချက်ကတော့သူကကိုယ်ဤစိတ်ငြိမ်ခြင်းစိတ်ဤစိတ်ငြိမ်ခြင်းဒီအရာကိုရှာဖွေပြီးတော့ကြိုးစားရယူနေတဲ့ပုံကမျိုးဖြစ်တတ်တယ်ကိုယ်အပြင်လည်းစိတ်ငြိမ်နေတတ်တယ်စိတ်အပြင်လည်းစိတ်ငြိမ်နေတတ်တယ်ဘာဝနာတစ်ခုခုနဲ့ပေါ့အဲ့တော့အစဉ်မြန်ဆိုလို့ရှိရင်တော့သူဒီမဉဏ်ပညာရတဲ့အထိကြိုးစားနေတဲ့ပုံကမျိုးကိုယ်ဤစိတ်ငြိမ်ခြင်းစိတ်စိတ်ငြိမ်ခြင်းဒီတရားတွေကိုရဖို့အတွက်ကြိုးစားနေတဲ့ပုံကဖြစ်နေတယ်နောက်တစ်ခုကတော့နိဗ္ဗာန်ကိုမျက်မှောက်ပြုဖို့အတွက်သူကအမြဲတမ်းစိတ်စောလုံလာပြုနေတတ်တဲ့သူတဲ့အဲ့တော့စဉ်းစားကြည့်မယ်ဆိုရင်ဒီလိုပုဂ္ဂိုလ်မျိုးကကိုယ့်အတွက်စန္ဒမူနာထားတတ်တဲ့ပုဂ္ဂိုလ်ပေါ့စိတ်နဲ့စိတ်ထားလည်းမြင့်မြတ်တယ်ဖြောင့်မတ်တဲ့သဘောထားရှိတယ်သူကလက်လာပါမမတ်တဲ့သူဆိုတော့ဒါအဲ့ကတည်းကစပြီးတော့ကြီးညိုစရာကောင်းလာပြီလက်လာပါကိုမမတ်ဘူးနောက်ပစ္စည်းများဖို့သူမကြိုးစားတာပေါ့လက်လာပါမမတ်တော့ပြီးရင်စကားတွေကိုလေးလေးနက်နက်နားထောင်တတ်တယ်ဆုံးမတဲ့စကားဆိုရင်ပူဆိုးတာပေါ့လေးလေးနက်နက်နားထောင်တတ်တယ်ပြီးရင်သူစိတ်ထဲမှာညစ်သေးတဲ့နေဝရဏတရားတွေမရှိအောင်လည်းပဲအမြဲတတိထားပြီးတော့ကြိုးစားနေတတ်တယ်ဆိုတော့အာကုတုကင်းမှာတော့အသေးချာပဲအာကုတုကင်းတဲ့စိတ်ထားရှိတော့ဆရာသမားဖြစ်နေမယ်သို့မဟုတ်ကိုယ့်ရဲ့မိတ်ဆွေဖြစ်နေမယ်ပေါ့ပြီးတော့သူကတိတ်ဆိတ်စွာနေတတ်တဲ့အကျင့်ရှိတယ်။သူ့ရဲ့အေးချမ်းမှုအတွက်ပေါ့လူတွေနဲ့ပေါင်းသင်းဆက်ဆံတဲ့အခါမှာလိုအပ်လိုပေါင်းသင်းဆက်ဆံတာမျိုးလည်းမရှိဘူးမဟုတ်ဘူးရှိတယ်။သို့တော့သူကိုယ်တိုင်ရဲ့အေးချမ်းမှုအတွက်ကာယဝိဝေကစိတ်တဝိဝေကဆိုတဲ့အေးချမ်းစွာနေလို့ရအောင်လည်းပဲကြိုးစားနေတတ်တယ်။ပြီးရင်နိဗ္ဗာန်မျက်မှောက်ပြုနိုင်ဖို့ပူလောင်ခြင်းမရှိတော့သောတောကတွေမရှိတော့သောနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ဖို့အမြဲ調査နေတဲ့သူမျိုးဖြစ်နေပဲတဲ့ဒါဟာစံထားတတ်တဲ့ပုဂ္ဂိုလ်တယောက်မှရှိရတဲ့အရေးချင်းတွေပဲအဲဒီလိုပုဂ္ဂိုလ်မျိုးကိုယ်ကိုယ်တိုင်ကလည်းဖြစ်အောင်調査ရမယ်လလပါမမတ်ပစ္စည်းမမတ်တဲ့သူဖြစ်အောင်調査ပြီးရင်ဆုံးမစကားတွေကြားရင်တလေးတစားနဲ့လေးလေးနက်နက်ကုသိုလ်စိတ်ဓာတ်ခံနဲ့နားထောင်ပြီးရင်ကိုယ်တန်တာမှာလူချင်းစိတ်တွေပြည့်တဲ့ကာမစ္ဆန္ဒမရှိအောင်ကြိုးစားသူတော်ဘာကိုဖျက်ဆီးလို့လဲပြာပါဒမရှိအောင်ကြိုးစားပြင်းရည်ချင်းထိုင်မှန်ချင်းမရှိအောင်ကြိုးစားပြင်းစိတ်ပြန့်ချင်းမလိုအပ်ဘဲပူလောင်နေခြင်းတွေမရှိအောင်ကြိုးစားပြီးတဲ့အခါကျတော့ကိုယ့်ရဲ့စိတ်ကိုတန်တရားစိတ်မရှိအောင်နားလဲတဲ့အရာတွေကိုနားလဲအောင်လေလာသင်ယူတဲ့အရာတွေကိုတတ်အောင်သင်ယူအဲ့ဒီလိုနဲ့ဝိစီကိစ္စသို့တန်တရားကင်းအောင်ကြိုးစားပါပြီးကိုယ်ဤအေးချမ်းမှုစိတ်ဤအေးချမ်းမှုရအောင်လဲအချိန်ရသလိုကြိုးစားပြီးတော့နေပါပြီးရင်ပြောသည်ပဲဖြစ်စေသွားသည်ပဲဖြစ်စေလာသည်ပဲဖြစ်စေထိုင်သည်ပဲဖြစ်စေကိုယ်ပတ်ဝန်းကျင်နဲ့တော့ပါကိုယ်ကိုယ်တိုင်မှာအေးချမ်းအောင်အေးချမ်းတယ်ဆိုတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်အောင်လို့အမြဲကြိုးစားပါလို့မှာကျင်ပါတယ်ကဘာသူကဘာသားအပေါင်း
진짜야 마음씩 이제 잡아주세요.